စလူကာအဆက်တူကစီလာအဆက်ဘူလာထောင်းဆိုလလီစမတာထောင်းအအောင်ပါဆွတ်ပါစေလအလန်လက်ဆောင်တော်ထောင်းအကောင်းတော်အထီးဖိုက်လကားစေဝေကဆာတောင်လူပါလပပါဆွတ်ပါစေအခိုင်မိုးစယောဟန်တောင်လူအထီးဖိုက်သည်အသွွန်တော်စီစေအဝေတာစေဝေသည်ထောင်းနသည်ပါဆွတ်ပါစေတာစေအောင်လမုတ်ခုပပဟုမွဲ့နမိန်အောင်ဆိခိတာဝေစေနဘန်းနမှုနော်မွဲ့အထောင်းထိုင်းတာဝေစေမွဲ့နတာလထံခွေးထံထိုင်းတာဝေထောင်းကံခုခလုံယောမိုလမုတ်ခုအသွွန်တော်စေစအံလနီအကန့်လနီအကန့်တော်ဖေလန့်လပါလနီပါလနီလနီပါလနီစေကွယ်ဖလှခွေးပစဒိုင်ပါစေအခိုက်ဘိုယောပကွယ်ဖလှစေကြိုက်ပါလအဒီမအောင်လပစုပကူဂါဒေတာထောင်းဒုလိနေပါလစခလိုက်ဖတ်ဆောင်ဖနောလခီအိမထိတ်ထန်ခွေလာပါလစအစတန်ဖနောစေမွေကဆာယွာအစတာထုအပရလော